ခုပထမဆုံးသီဆိုဖျော်ဖြေပေးမယ့်ဒေသရှင်ကတော့အာဇာနီဖြစ်ပါတယ်အားလုံးမင်္ဂလာပါเธอเลยไม่ลาอย่างสู้เกยเลยจะสู้เลยคงอาญาบาคเว